Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမောင်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးသွားမှာတော့ photo manipulation တစ်ခုကိုလုပ်ပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control ကိုနှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါပုံလေးရလာပြီဆိုလို့ရှိရင်တော့အရင်ဆုံးဒီပုံကို crop 2လေးနဲ့စိုက်ချိုးပါမယ် file ကိုကြတော့9ထားလိုက်မယ် height ကိုကြတော့9ထားလိုက်ပါမယ်ပြီးတော့ရှင်တော့အတောက်ခောက်ပြီးလိုက်ပါခောက်ပြီးတော့ရှင်တော့ဒီပုံလေးကိုပန့်တူလေးနဲ့လှိထုတ်ပါမယ်ပန့်တူလေးကိုယူလိုက်ပါကလေးထောက်ပြီးတော့မိတ်ဆက်လက်ရှင်ပေးလိုက်ပါမိတ်ဆက်လက်ရှင်ကြတော့1ပဲပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ကိုနိုးကျင်တဲ့လေးရပွားထားလိုက်ပါမယ်ပွားပြီးတော့ရှင်ဒီအလဲရဟာလေးကိုဖြတ်ပါမယ်ဒီ
delete နဲ့ဖြတ်ပေးလိုက်ပါ control D နဲ့ဆက်လက်ရင်ဖြတ်ပေးလိုက်ပါစာရေးအတွက်တော့ယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်30ထားလိုက်မယ် height ကိုလည်း30ပဲထားလိုက်ပါမယ် resolution ကိုကြာ300ထားလိုက်ပါမယ်300 pixel မှာကြာတော့ inches ကိုရွေးပေးပါမယ် pixel inches RGB color 8bit white ဆိုပြီးတော့ ခွေကိုနှိပ်ပေးလိုက်ပါစာရေးလို့ရလိမ့်ပြီဆိုရင်တော့ file ထဲကနေပြီးတော့ပုံလေးတွေတော့ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ် desktop ပေါ်မှာမိမဲ့ပုံတွေကို control လေးနဲ့ပြဆက်လက်မှတ်ပြီးတော့ရှင်တော့ open ကိုနှိပ်ပေးလိုက်ပါဘီနာသားလေးကိုကြတော့ magic 1 2လေးနဲ့ magic eraser 2လေးနဲ့လိုက်ဖြတ်ပါမယ် magic eraser 2နဲ့မျိုးဖြတ်လိုက်မယ်မျိုးဖြတ်လိုက်လို့ရှိရင်တော့ဒီမှာကားနေရာလေးပါပြတ်သွားပါတယ်ဒီမျိုးမပြတ်သွားအောင်လို့တိတိကျကျလေးဖြစ်သွားအောင်ပတ်တူးနဲ့ပဲလိဖြတ်ပေးပါမယ် control order ဆက်လေးနဲ့ပြန်ဆုပ်ပေးလိုက်ပါပတ်တူးလေးကိုယူပါမယ်ပန်းတူးလေးနဲ့တကားလုံးလီထိထုတ်လိုက်ပါမယ်အချိန်ကြာနေမှာဆိုလို့ညီမကတော့တိတိကျလေးမလီပြတော့ပါဘူးဒီဘက်ကပုံလေးကိုလာပါမယ်ဒီဘက်ကပုံရင်ဆုံးခေါ်တူလေးနဲ့စိုက်ချိုးလိုက်ပါမယ်ပုံကို image ကနေပြီးတော့ image rotation ဆိုပြီးတော့90 degree ကောက်တာ close point နဲ့လှည့်လိုက်ပါမယ်ဒီဘက်ကိုဦးစားပေးယူလိုက်မယ်ပြီးတော့ရှင်တော့အနောက်ကိုခောက်ပေးလိုက်ပါခောက်ပြီးတော့ရှင်ကိုနိုးရှင်နဲ့လေယာပွားလိုက်မယ်ပွားပြီးတော့ရှင်ဖွီမူတူလေးနဲ့ယူထားတဲ့စာရွက်ပေါ်မှာလာချပါမယ်လာထည့်ပြီးတော့မျက်လုံးလေးခဏမိတ်ထားလိုက်ပါမယ်ဒီပုံလေးယူလာမယ်ဒီမျိုးရလာလို့ရှိရင်တော့ဒီပုံလေးကိုဒီနားလေးမှာချထားပေးလိုက်ပါမယ်အမှန်ကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်တော့ဒီညလေးမှာဒီလေးအောင်မျက်လုံးဖွင့်လိုက်မယ်မျိုးလှည့်ပေးလိုက်ပါမယ်မှန်ချစ်ပြည့်အော်တိုင်ပြီးနည်းနည်းကြည့်ပေးလိုက်မယ်ပတ်တူးလေးနဲ့လှီထားတဲ့ကားလေးကိုယူလာလိုက်ပါမယ်နောက်ထပ်ဘက်ကောင်ကိုလည်းနည်းနည်းထပ်ကြည့်ပေးလိုက်ပါမယ်
brightness ကလာယူလိုက်ပါမယ် brightness နည်းနည်းလေးလျှော့ပေးလိုက်မယ် brightness ကိုလျှော့ထားတဲ့အတွက် contrast ကိုနည်းနည်းလေးတင်ပေးလိုက်ပါမယ်ဒီပုံစံလေးရလာပြီဆိုလို့ရှိရင်တော့နောက်တစ်ခုအနေနဲ့ color balance ကိုယူပါမယ် color balance ကနေပြီးတော့ color လေးနည်းနည်းလုပ်ပေးလိုက်မယ်နောက်တစ်ခု gradient တူလေးနဲ့လုပ်ပါမယ် gradient ညလေးမှာ angle ကိုရေးပေးလိုက်ပါမယ်ကလေးကိုမှတ်ချပြီးတော့ဒီမှာမိလိုချင်တဲ့နေရာလေးကိုလိုချင်တဲ့ဘက်ကို angle လေးနဲ့ဒီမှာလက်အောင်လေးချဲပေးလို့ရပါတယ်ဒါကြောင့်မိတိုင်းတက်တဲ့မျိုးလုပ်ပြီးလို့ရတယ်ဒီမှာတော့ gradient ကိုမထည့်တော့ဘူး cancel ကိုပဲနှိပ်လိုက်ပါမယ်ကာမီတီလေးကိုပဲထည့်ပါမယ်လေယာဉ်ကိုလုံးပြန်လုံးမိတ်ထားလိုက်မယ် create new layer နဲ့ layer တစ်ခုယူလိုက်ပါမယ်ယူပြီးတော့ရှင် brush လေးကိုယူမယ်ဒီ color လေးကိုထည့်လိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင်တော့ opacity ကို50လောက်ထားလိုက်ပါမယ်sorry control Z နဲ့ပြန်စုပ်တစ်ဖက်ကိုပဲရင်စုပ်လုပ်ပါမယ်မှတ်ကြည့်ပြီးတော့ရင်နောက်တစ်ခုအနေနဲ့ brush tool လေးနဲ့ကိုပဲ brush tool နဲ့ပဲထပ်လုပ်မယ် color ကိုကြတော့ဖြူအောင်လေးထားလိုက်ပါမယ်အဲဒီမှာကာမီလေးလွင်းနေသူမျိုးဖြစ်လာပါတယ်ဒီဟာလေးကို control J နဲ့ layer ပွားလိုက်မယ်မူတူလေးနဲ့ရွှေ့လာလိုက်ပါမယ်ဒီ layer လေးကိုမျက်လုံးဖွင့်ပေးလိုက်ပါဒီပုံစံမျိုး photo manipulation တစ်ခုရလာပြီဖြစ်ပါတယ်ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as ပြုတ်ပွားဆိုရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ် save on your computerဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ဒီဘက်ဖိုင်လေးနဲ့ပဲတင်ပြလိုက်ပါမယ်ပြီးရင် save ကိုနှိပ်ပြီးလိုက်ပါ quality မှာကြတော့အများနဲ့စနစ်ဖြစ်နေရပါမယ်မျိုး photo manipulation တစ်ခုကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီဟာလေးကိုတန်းနေတက်တယ်ဆိုလို့ရှိရင်တော့ like and subscribe လုပ်ဖို့လည်းမမေ့ပါနဲ့ဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်